မင်းနဘေးအနာပဲအမြဲနေချင်သူမင်းအတွက်အမြဲတမ်းအပြေခံလူတယောက်လို့မင်းလေးကြိုက်သလိုအနိုင်ယူသွားလိုက်ပါမင်းမို့လို့အမြဲတမ်းပဲအရှုံးပေးမယ်လူမင်းလေးဆိုသမျှအမြဲလို့ခံသူပေးစားခြင်းလို့အချစ်ကိုခံယူထားလို့ကိုယ့်ရဲ့အချစ်ဟာအရာရာတိုင်းနဲ့နိုင်ရှင်ရဲ့အလုံးအသေးမွားပဲရှိတော့တလို့တစ်ချိန်ချိန်မှာ